မျိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမိသားကြီးအားလုံးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာလှူရပြည့်စုံကြပါစေ။လူသားတို့ရဲ့ကံတရားအပြောင်းလဲတွေရာသီဆက်ဝင်းနဲ့ဆက်နွယ်နေတဲ့နတ်ခတ်ဆိုင်ရာကံကြမ္မာဆိုင်ရာတွေနဲ့အကောင်းဆုံးရှောင်ရဆောင်ရများဟောပြမှာဖြစ်ပါတယ်။ကုန်ရာသီဘာလဲဆိုတာဇန်နဝါရီ27နဲ့ဖေဖော်ဝါရီ28ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘာကြီးကဝင်ငွေထွက်ငွေမမြတ်မတလုပ်ငန်းတွေအပေါ်မှာစိတ်ကုန်လာတယ်။အလုပ်တွေတချို့ရပ်ဆိုင်းလာတယ်ရှောင်းရံပေါင်ရံတွေကျိုးစားလာတယ်အရှုံးပေးတဲ့လက်လျှော့မှုတွေဖြစ်ပေါ်လာတယ်ခေတ္တခဏအချိန်ဆောက်မှာအနာယူလိုက်ပါရှေ့တူမဲ့ဆင်နောက်တလားဆုပ်သူကိုကိုတိုင်အလုတ်ကလေးစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာနည်းနည်းလေးတစ်ပတ်လောက်နောက်ဆုပ်ပါဖြည်းဖြည်းအဆင်ပြေပါလားထီထီပေါက်လာမယ်လုပ်ငန်းဝင်တွေကောင်းလာမယ်လေပတ်လာမယ်အချွေရနေအလုတမားတွေပြန်ဝင်လာမယ်ကိုယ့်ရဲ့ဒဏ်ရာရတာတဲ့စိတ်နှလုံးတွေကြည်လင်သွားမယ်ဖရာတရားတန်ခါယန္တာသုံးပါအားထားလိုက်ပါကြည်ကျူလိုက်ပါလုံနေကြကုသူတဲ့ပူလှုပ်လိုက်ပါခရမ်းရောင်ဘေးရာရောင်ဖက်ပူးစင်းရောင်အဖြူရောင်များဝတ်ပေးပါ94စုတဲ့ပတ်လည်ထီထူပေးပါပူကံကောင်းမှုဆိုရင်တော့ဒီကာလမှာတမန်တမှုတော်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 ငါးပတ်စိတ်ပါဘဲတော်တော်ဘဲလာလာခုံတော်ရွတ်ပါငွေလူကျင်တဲ့လူများဖရာလေးသူလိုက်ပန်းရင်ချစီမီတော်လူဖရာလေးသူဖူးဖရာတိုင်းမှာပန်းလူပါရေလူပါဝတ္ထုဝေလူပါတိုင်းသူပြည်သားကဘာသူကွာသားကိုသာလူပါတယ်လို့ပြောပါမေတ္တာတွေပို့ပါဆုတွေတောင်းပါပတိတွေစိတ်ပါတန်ရှင်းတွေလုပ်ပါဖရားလေးသူပြီးသွားရင်ငွေကြေးတွေဝင်လာပါလိမ့်မယ်။ကိုရာတီဘွားမိသားစုအားလုံးလူရဆန္ဒပြေဝကြပါစေ။ပြေရကြပါစေ။